မင်္ဂလာပါကျွန်တော်ရောနေဆောင်နေပါကျွန်တော်ဆီယမောင်တုံးသူဘာသာပြန်ထားတဲ့လီယိုတော်စွမ်းရဲ့လူတယောက်ညဘလောက်များများလို့တလဲဆိုတဲ့ဝတ္ထုကြိုလေးကိုဖတ်ပြနေတာဒီနေ့ဒုတိယပိုင်းစက်သိမ်းမှာဒီဝတ္ထုကြိုလေးရဲ့ဆက်လိုက်ပါဟောင်းဆိုတဲ့လူတယောက်ညေကတွေအများကြီးပိုင်ဆိုင်ခဲ့ပြီးတော့ထပ်ပြီးပိုင်ဆိုင်ကျင်နေတဲ့ညေတွေဘလောက်များကြံသေးတယ်လဲဆိုတာနားဆင်ကြည့်ပါဦးအခန်း၅ပါပါဟွန်သည်ထိုဒေသသို့ဘလို့သွားရမည်ကိုမေးမြန်းစုံစမ်းသည်ကုန်းတွေထွက်သွားသည်နှင့်တပြိုင်နက်သူသည်ထိုဒေသသို့သွားရန်ပြင်ဆင်သည်သူသည်သူ့မိမအားအိမ်ကိုကြည့်ရှုစောင့်ရှောက်ထားရန်မှာကြားပြီးလူယုံတစ်ဘက်တစ်ယောက်ကိုအဖော်လုပ်ကာခရီးထွက်ခဲ့သည်သူတို့သည်လမ်းခရီးတွင်မြို့တစ်မြို့သို့ဝင်ကာကုန်းတွေအကြံပေးသွားသည့်အတိုင်းလုပ်နိုင်ရန်အတွက်လက်ဖက်ချောင်းများဝိုင်များနှင့်တင့်တော်ရာလက်ဆောင်ပစ္စည်းများကိုဝယ်သည်ထို့နောက်ခရီးဆက်ခဲ့ကြရာမိုင်ပေါင်း300ကျော်မြတ်ခရီးပောက်ခဲ့ကြပြီးနောက်ခုနှစ်ရက်မြောက်တည်နေတွင်ရွက်ထည်တဲများထိုး၍အခြေဆိုင်နေကြသောဘရှ်ကာလူမျိုးများနေထိုင်ရာမြေပေါ်သို့ဆိုက်ရောက်ခဲ့ကြလေသည်မြင်တွေ့ရသည့်အခြေအနေသည်သူနှင့်တွေ့ခဲ့ရသည့်ကုန်တယ်ပြောသွားသည့်အတိုင်းဖြစ်သည်ဘရှ်ကာများသည်မြစ်တစ်ခု၏ဘေးမြက်ခင်းကွင်းပြင်ကြီးထဲ၌ရွက်ထည်တဲများထိုး၍နေထိုင်ကြခြင်းဖြစ်သည်သူတို့သည်မြေကိုလည်းထွန်ရချင်းမပြုပေါမုတ်စားသုံးခြင်းလည်းမရှိသူတို့နွားများနှင့်မြေများကိုမျက်ခင်းကွင်းမြင့်ကြီးရဲ့၌အုပ်လိုက်တင်းလိုက်လှန်ထားသည်မြေမောက်စားကလေးများကိုမူသူတို့တဲများ၏နောက်တွင်ကြိုနှင့်ခြိထားကြသည်မိခင်မြေမများကိုတစ်နေ့လျင်နှစ်ချိန်မြလှန်ထားသောနေရာမှမောင်းယူလာပြီးနှုတ်တိုက်ကြသည်မြေမများကိုအချိန်မှန်မှန်နှုတ်ညှစ်ယူပြီးနှုတ်ခြင်းဒိန်ကဲထောပတ်စသည်များပြုလုပ်ကြသည်ရှင်ကိစ္စအလုံးကိုတာဝန်ယူ၍လုပ်ကံနေကြသူများမှာမိမများသာဖြစ်ယောက်ျားများမှာမူအများအဖြစ်နှုတ်ချင်တော့လိုက်လက်ဖက်ရည်တော့လိုက်သိုးသားစားလိုက်စေးရန်တော့လိုက်နှင့်သာအချိန်ကုန်နေသည်ကိုတွေ့ရ၏အလုံးသည်ကိုလုံးကိုယ်တည်းကြံ့ခိုင်တောက်တင်းပြီးအမြဲတစေပျော့ပျော့နေတတ်ကြသည်တနေ့လုံးဘာလုပ်ကိုမှလုပ်ဖို့စိတ်ကူးခြင်းမရှိအသိဉာဏ်ဘဟုတုတ္တကလည်းမရှိရုရှားစကားလည်းမပြောတတ်သို့တော်လည်းတပေါင်းအလွန်ကောင်းကြလေသည်ပါဟွန်ရောက်လာသည်ကိုမြင်သောအခါသူတို့သည်တဲများအတွင်းမှထွက်လာကြပြီးပါဟွန်အားဝိုင်း၍ရက်ခါအထူးစံတစ်ခုတစ်ဖွဲကြည့်နေကြသည်ချက်ချင်းပင်စကားပြန်တူပေါ်လာသည်ဖြင့်ပါဟွန်ကသူ့မြေလိုချင်၍လာခြင်းဖြစ်ကြောင်းပြောပြသည်သူစကားကြားသည့်အခါဘတ်ရှ်ကာများသည်ဝမ်းသာကြဟန်ရှိပါဟွန်အားအကောင်ဆုံးရွက်ထည်တဲတလုံးအတွင်းသို့ခေါ်သွားသည်ကော်ဇော့ပေါ်၌ခင်းထားသည့်ဆိုဖာကုန်တလုံးပေါ်ထိုင်ခိုင်းသည်သူတို့ကလည်းပါဟွန်အားဝိုင်း၍ထိုင်ကြသည်ပါဟွန်အားလက်ဖက်ရည်ချိုချင်းစသည်များတိုက်သည်တိုးတကောင်တက်ကချက်ပြုတ်ကျွေးမွေးသည်ပါဟွန်ကလည်းသူ့ဝယ်လာသည့်လက်ဆောင်များကိုလှဲပေါ်မှသွားယူကာဘတ်ရှ်ကာများအားဝေငှပေးသည်ဘတ်ရှ်ကာများသည်များစွာဝမ်းသာလျက်ရှိကြသည်သူတို့ချင်းစကားတွေအများကြီးပြောကစကားပြန်အားဘာသာပြန်၍ပြောခိုင်းသည်သူတို့ကခမည်းကိုပြောကြတယ်ဟုတ်စကားပြန်ကပြောသည်ခမည်းကိုသူတို့ကခင်ပါလေတဲ့ကျောက်သူရဲ့ဒလိထုံးစံအရဧည့်သည်ကိုကျေနပ်အောင်ပြုစုရပါလေတဲ့ဧည့်သည်ပေးတဲ့လက်ဆောင်တွေအတွက်သူတို့ကလည်းလက်ဆောင်ပြန်ပေးကြရပါလေတဲ့အခုခမည်းကကျောက်သူကိုလက်ဆောင်တွေပေးထားပါပြီကျောက်သူပိုင်ပစ္စည်းတွေကခမည်းဘာလို့ကျင်ပါသလဲတဲ့အကျိုက်ဆုံးပစ္စည်းကိုသာပြောပါကျုပ်တို့ကပေးပါမယ်တဲ့ကျွန်တော်ဒီဒေသမှာအကျိုက်ဆုံးပစ္စည်းကတော့မြေပါပဲဟုတ်ပါဟွန်ကဖြေသည်ကျွန်တော်တို့စီမှာတော့မြေကနည်းပြီးလူတွေကများနေတယ်မြေဩဇာကလည်းခန့်ချောက်နေကြပါပြီခမည်းတော်စီမှာတော့မြေကလည်းပေါ်မြေဩဇာကလည်းကောင်းဒီလိုမြေမျိုးတွေကိုကျွန်တော်ဘယ်တော့မှမမြင်ခဲ့ဘူးပါဘူးစကားပြန်ကပါဟွန်ဤစကားများကိုဘာသာပြန်ပြောသည်ဘတ်ရှ်ကာများသည်သူတို့ချင်းစကားတွေပြန်ကြပြန်သည်သူတို့ဘာတွေပြောနေကြသည်ကိုပါဟွန်နားမလဲအမူအရာတွေကတော့ရှင်လန်းမြူတူနေကြသည်အချင်းချင်းအော်ဟစ်ပြောဆိုကြကတဝါဝါတဟာဟာရှိကြသည်ထို့နောက်ငြိမ်စိတ်သွားသည်စကားပြန်ပြောသည်များကိုနားဆွင့်နေသောပါဟွန်အားဝိုင်းကြည့်နေကြသည်သူတို့ကပြောကြပါတယ်
ခမရ ပေးထားတဲ့ လက်ဆောင်တွေအတွက် သူတို့ ကခမရ လိုချင်သလောက် မြေကို ပေးပါမယ်တဲ့ ခမရ ကြိုက်တဲ့ မြေကို သာ လက်ညှိုးထိုးပြပါတဲ့ ခမရ ပြသမျှ မြေ ဟာ ခမရ မြေပါပဲတဲ့ ဘတ်ကမရ သည် သူတို့ ချင်း စကား အခြေတင် ပြောကြပြန်သည် ဤတစ်ချိန် တွင် ငင်းခုန်ခြင်း လည်း ပြုကြသည် ပါဟွန်က သူတို့ ဘာတွေ ငင်းခုန်နေကြတာ လဲ ဟု မေးသည့် အခါ စကားပြန်က သူတို့ အကြီးအကဲ မရှိ ခိုက် တွင် မြေကို အခုလို အလွယ်တကူ မပေးသင် ဟု ဘတ်ကာ အချို့က ယူဆ၍ အချို့က သူတို့ အကြီးအကဲ ပြန်လာချိန် အထိ စောင့်ဆိုင်နေเสีย မလို ဟု ယူဆကြကြောင်း ရှင်းပြသည် အခန်း 6 ဘတ်ကာများ သည် နောက်တစ်ချက် ငင်းကြခုန်ကြပြန်သည် ထိုခိုက် တွင် မြေကွေးရေ ကအုပ်ထုပ် ဆောင်ထားသည့် လူတယောက် တဲတဲသို့ ဝင်လာသည် ဘတ်ကာ အားလုံး နှုတ်ဆက်သွားကြက ထိုင်ရာမှ ထားရက်လိုက်ကြသည် စကပြန်က ပါဟွန်ဘက်လှည့်၍ ဒီဟာကျုပ်တို့အကြီးကဲပဲ ဟု ပြောသည် ပါဟွန်သည် လျှင်မြန်ဖြက်လက်စွာဖြင့် သူဝယ်လာသည့် အကောင်းဆုံး ဝက်လုံအင်ကြီးရှည်ကြီးနှင့် လက်ဖက်ချောက် 5 ပေါင်ကို ထုတ်ယူကာ ဘတ်ကာ အကြီးကဲအား လှမ်းပေးသည် အကြီးကဲက လက်ဆောင်များကို လက်ခံယူပြီး အမြင့်တနေရာ ၌ ထိုင်သည် ဘတ်ကာများက သူ့အား တစုံတရာ ပြောပြကြသည် အကြီးကဲက အသေးချာ နားစိုက်ထောင်သည် ထို့နောက် သူလူများအား ငြိမ်စိတ်စွာနေကြရန် ခေါင်းတစ်ချက် ဆက်၍ အရေးလက္ခဏာ ပြသည် ပါဟွန်အား သူကိုယ်တိုင် ရုရှားဘာသာဖြင့် စကားလှမ်းပြောသည် ကောင်းပြီ သူတို့ပြောထားတဲ့အတိုင်း ရှိပါစေတော့ ခမရကြိုက်တဲ့ မြေကို သာ ယွေ ကျုပ်တို့မှာ မြေတွေ အများကြီးရှိတယ် ငါကြိုက်သလောက် ဘလို့လုပ်ပြီး ယူရပါမလဲ ဟုတ် ပါဟွန်တွေ့သည် ယူရင်လဲ အခိုင်အမာဖြစ်အောင်တော့လှုပ်ထားမှာဖြစ်မယ် သူတို့က ငါပြရမြေကို အဲ့ဒီမြေခမရပိုင်ဖြစ်သွားပြီလို့ပြောပေမဲ့ နောက်ခါ မလိုလားချင်းကြတော့ ပြန်ယူချင်းယူသွားမှာ ခုလိုချင်းချင်းနန္ဒာစကားမျိုးပြောရတဲ့အတွက် ခမရကိုသိကျေးဇူးတင်ပါတယ်ဗျာ ဟုတ် ပါဟွန်ကအများကြားလောက်အောင်ပြောသည် ခမရတို့မှာရှိတာ မြေတွေအများကြီးပဲမယ် ကျွန်တော်ကနည်းနည်းပဲလိုချင်တာပါ ဒါပေမဲ့ ကျွန်တော်ရတဲ့မြေကိုတော့ အခိုင်အမာဖြစ်ချင်ပါတယ် ကျွန်တော်ပြီးတဲ့အခါမှာ မြေတွေကိုတိုင်းပေးနိုင်မလား တည်ခြင်းနဲ့ရှင်ခြင်းဆိုတာက ဖျားသခင်လက်ထဲမှာရှိပါတယ် ခမရတို့က သဘောမတူကောင်းလို့ပြီးခဲ့ကြပေမဲ့ ခမရတို့သားသမီးတွေကြတော့ ကျွန်တော်လက်ထဲကမြေတွေကို ပြန်ယူခြင်းယူသွားမှာ အဲ့ဒါလို့ဖြစ်မှာကိုတော့စိုးရိမ်မိတယ် ခမရပြောတာမှန်ပါတယ် ဟုတ် အကြီးကဲကပြောသည် ကျုပ်တို့က လိုအပ်တယ်လို့လှုပ်ပေးကြမှာပါ ဒီတိသားကိုကုန်တယ်တရားရောက်လာတယ်လို့ကျွန်တော်ကြားပုတ်ခဲ့ပါတယ် ဟုတ်ပါဟွန်ကပြန်ပြောသည် ခမရတို့ကသူ့ကိုနည်းနည်းပါးပါးပေးကြတယ်လို့လည်းကြားခဲ့ပါတယ် ပြီးတဲ့အခါမှာစာရွက်စာရမ်းတွေလက်မှတ်ထိုးပေးခဲ့တယ်တဲ့ ကျွန်တော်ကလည်းအဲ့ဒါလိုပဲအခိုင်အမာလှုပ်ပေးစေချင်ပါတယ် အကြီးကဲသည်ပါဟွန်စကားများကိုသဘောပေါက်သည် ရှာမှာပေါ့ဟုတ်အဖြေပေးသည် အဲ့ဒါကလှုပ်လို့လွယ်ပါတယ် ကျုပ်တို့ခမရနဲ့အတူတူ မြို့ကိုသွားပြီးစာချုပ်လက်မှတ်ထိုးကြတာပေါ့ ဒါဆိုရင်မြေဈေးကဘလောက်ပါလဲ ဟုတ်ပါဟွန်ကမေးသည် ကျုပ်တို့ရဲ့ဈေးနှုန်းကတော့အမြဲတမ်းတသက်မှတ်သေးပါပဲ တရက်ကို ရူဘင်ငွေ 1000 နှုန်းပါ ပါဟွန်သည်ထိုစကားကိုနားမလဲ တရက်ကို အဲ့ဒါဘလို့တန်းကြတာလဲ မြေဘယ်နဲ့အီကရှိမလဲ ကျုပ်တို့ကတော့ဘလို့တွက်ရမယ်ဆိုတာမသိကြပါဘူး ဟုတ်အကြီးကဲကပြောသည် ကျုပ်တို့ကမြေကိုရက်နဲ့ရောင်းကြတာ ခမရတရက်အတွင်း ခမရရဲ့ခြေထောက်တွေကိုအားပြုပြီးရှောက်သွားပါ အဲ့ဒီတရက်အတွင်း ခမရခြေချခဲ့တဲ့မြေတွေဟာ ခမရပိုင်မယ် အဲ့ဒီတရက်အတွက် ရူဘယ် 1000 ကျပါတယ် ပါဟွန်သည်တအံ့တော်ဖြစ်လျက်ရှိသည် ဒါပေမဲ့ တရက်အတွင်းမှာဆိုတော့ မြေတွေအများကြီးရမှာပေါ့ ဟုတ်ရေရွတ်သည် အကြီးကဲကဟဟပပရှိသည် ဒါပေါ် ခမရခြေနဲ့နင်းသွားတဲ့မြေအလုံး ခမရမြေတွေပေါ့ ဟုတ်ပြောသည် ဒါပေမဲ့ စီကန့်ချက်တစ်ချက်တော့ရှိတယ် တကယ်လို့တရက်အတွင်းမှာစထွက်တဲ့နေရာကို ခမရပြန်မရောက်ရင် ခမရရဲ့ငွေကိုအရှုံးခံရပါလိမ့်မယ် ကျွန်တော်စမဲ့နေရာကိုဘလို့တတ်မှတ်ရမှာလဲ ဒါကလွယ်ပါတယ် ကျုပ်တို့အတူတူသွားပြီးခမရကြိုက်တဲ့နေရာကိုရွေးပါ အဲ့ဒီနေရာကနေစပြီးထွက်ပါ
ခမားနဲ့အတူတူရင်းတက်လက်ယူသွားပါခမားကြိုက်တဲ့နေရာကိုအမှတ်သားလုပ်ပါခမားတွေ့တဲ့နေရာဆိုရင်တူရင်းနဲ့တွင်းတွင်းတူးပြီးအပေါ်ကမြက်တအုပ်အုပ်ခဲ့ပါခမားကိစ္စပြီးသွားတဲ့ခါကျရင်ကျုပ်တို့ကခမားတူးထားတဲ့တွင်းတွေကိုရှောက်ကြည့်မယ်ခမားအနေနဲ့သွားတာကတော့ဆန္ဒရှိသလောက်သွားနိုင်ပါတယ်ဒါပေမဲ့နေမဝင်ခင်ခမားစထွက်တဲ့နေရာကိုပြန်ရောက်ရပါလိမ့်မယ်ခမားခြေချခဲ့တဲ့နေရာမှန်သမျှအားလုံးကတော့ခမားပိုင်ပြေပြတ်သွားမှာပါပါဟွန်ဒီညာစွာဝမ်းသာသည်နောက်တစ်နေ့မင်းဆော့ဆော့ထား၍စမည်ဟုဆုံးဖြတ်သည်သူတို့သည်အတန်ကြာမျှစကားလက်ဆောင်ကြရင်သိုးသားစားကဒိန်ချင်တောက်ကြသည်လက်ဖက်ရည်တောက်ကြသည်ဤတွင်မှာပင်ညာရောက်လာသည်ဘတ်ကာများကပါဟွန်အားငမွေးအိယာတစ်ခုပေးကအိတ်စီသည်နောက်တစ်နေ့မင်းမိုးလင်းလျင်နေခြင်းအိယာမထား၍တမတ်ထားသောနေရာသို့နေမထွက်မီအရောက်သွားကြရန်ဂတိကဝတ်ပြုကလူစုခွဲသွားကြလေသည်အခန်းခုနှစ်နမွေအိယာပေါ်၌လဲလျောင်းနေသောပါဟွန်သည်အိတ်မပြောသူရလိုသည့်မြေချောင်းကိုသာတွေး၍စိတ်ကူးရင်လျက်ရှိသည်ငါချေချမဲ့မြေကတော့အိတ်ကအများကြီးဖြစ်ဖို့များတယ်ဟုတ်သူကတွေ့သည်ငါကတနေ့ကို35မိုင်လောက်ပေါ့ရှောင်းနိုင်တဲ့အကောင်အခုရသည်ဆိုရင်နေတာကရှေးပါပြီတဲ့35မိုင်လောက်ပတ်လေလှဲ့လျှောက်ရင်မြေတွေအများကြီးရမှာကျိန်းသေးပဲငါလက်ထဲရောက်ရင်မြေညံ့တွေကိုရောင်းပြမယ်အကောင်းဆုံးမြေတွေကိုသာငါလက်ထဲမှာထားပြီးစိုက်ပျိုးစားမယ်နှစ်ထီးကြီးနှစ်ကောင်ဝယ်မယ်အလုတ်သမားနှစ်ယောက်ငါမယ်ဧက150ကိုစိုက်မယ်။ကျန်တဲ့မြေတွေကိုနှွားဆက်ချက်လှုပ်ထားမယ်။ပါဟွန်သည်တညာလုံးအိတ်မပြော။မနက်အာယုံတက်ခါနီးမှမေကနေဖြစ်သွားသည်။ထိုကြရင်ကအချိန်ကလေးတွင်အိတ်မှတ်တစ်ခုမှတ်သည်။သူသည်ထိုတဲထဲမှပင်လဲလျောင်းနေသည်။ထိုစဉ်အပြင်မှလူသံလိုလိုကြားလိုက်ရ၏။ဘသူပါလဲ။သူသည်လဲနေရမှထားကအပြင်သို့ထွက်ခဲ့သည်တဲရှိ၌တင်ပလင်ခွေထိုင်နေသူမှာဘက်ကလူမျိုးအကြီးအကဲသူသည်လက်နှစ်ဖက်ဖြင့်ဘိုက်ကိုနှိပ်ကတအားကိုအော်ရီနေသည်အကြီးအကဲဤသို့ရောက်သွားသောပါဟောင်းကခမရဘာကိုရီနေတာလဲဟုတ်မေးသည်သို့တော်လဲသူမေးလိုက်ချိန်တွင်သူရှေ့မှလူသည်အကြီးအကဲမဟုတ်တော့ပေသူအိမ်၌ခဏဝင်နာပြီးမြေချောင်းပြောသွားသည်ကုန်တယ်ဖြစ်နေသည်ပါဟွန်ကခမဒီရောက်နေတာကြာပြီလားဟုမီးတော့မီအပြူတယ်ထို့လူသည်ကုန်တယ်မဟုတ်တော့ပဲသူဤပထမဆုံးအိမ်သို့လွန်ခဲ့သောနှစ်ပေါင်းများစွာကတညတာလာ၍တဲခိုခဲ့ပူသည်ဘော်လ်ကာမြစ်တစ်ဖက်ကမ်းမှလယ်သမားဖြစ်နေသည်ကိုတွေ့ရ၏ထို့နောက်တခဏအတွင်းမှာပဲလယ်သမားမဟုတ်တော့ပဲခွာများနှင့်ဂျိုများပေါက်နေသည်မန်နက်ဖြစ်နေသည်မန်နက်သည်အဘတရဦးလိုက်တဲလိုက်အော်၍အော်၍ရီမောလျက်ရှိသည်မန်နဲ့ရှိမြေကြီးပေါ်တွင်မူအလျားမောက်လဲကျနေသောလူတယောက်ခြေတော်များတွင်ဖက်နှက်မပါဘောင်းမီနှင့်ရှက်အင်းချီသာဝတ်ထားသည်ပါဟွန်သည်လဲကျနေသူအားဘလို့လူစားပါလဲဘာဖြစ်လို့လဲကျနေတာပါလဲဟုသောသိချင်စိတ်ဖြင့်အနည်းသို့တိုးကပ်ပြီးအသေးချာကြည့်မိသည်လဲကျနေသူသည်တေးနေပြီပြော့ထိုလူသည်တခြားလူမဟုတ်သူကိုယ်တိုင်ဖြစ်နေသည်သူသည်အိပ်ပျော်နေရမှထိတ်လန့်တကြားနိုးလာသည်ဘလို့အိမ်မက်ပါလဲဟုသူတွေးသည်ပဝန်းချင်းကိုလှည့်ကြည့်မိပွင့်နေသောတကားပေါ်မှအာယုံဦးအလင်းရောင်သည်ဝင်လာလျက်ရှိလေပြီမာသူတို့ကိုတောင်းနှုတ်မှဖြစ်မယ်ဟုသူတွေးသည်ဆော့ဆော့စီစီစတဲ့နေကိစ္စမဟုတ်လားသူသည်သူ့လဲပေါ်၌အိမ်နေသောတပည့်ကိုအရင်ဆုံးနှိုးကလဲပြင်ခိုင်းသည်ထို့နောက်ဘက်ကများအားတွား၍နှိုးသည်ကျွန်တော်တို့ကွင်းမြေနှင်းထွက်ပြီးမြေတိုင်းကျထွာကြဖို့အချိန်ကျလာပြီဟုပြောသည်ဘက်ကများသည်အိယာမှထကလူစုကြသည်အကြီးကဲလဲရောက်လာသည်သူတို့အားလုံးဒိန်ချင်တောက်ကြသည်ပါဟွန်ကိုလည်းလက်ဖက်ရည်ဖြင့်အိတ်ခံသည်သို့တော်လည်းပါဟွန်ကအချင်းကုန်ပြီဆိုရမတော့ကျွန်တော်တို့သွားကြပါစို့
bau acheng to ni bi hu pyo de akan she bash ga mya de asen tin phit de ne de bian ne khyi sa thwe yan ta su ja de acho ga mye mya ne phit ye acho ga le mya ne phit de ba hon de tu le ne tu phit de tu de be le lai ba la de tu yin ta chang yu la bo le tu ma me tu lu su kwe myin ji de tu sai yauk twa de kha na na khin ne yang de အရှိဘက်ကောင်းငင်တွင်နေရဲလျက်ရှိနေပြီသူတို့သည်ဘက်ကများကရှစ်ဟန်ဟုခေါ်သောတောင်ပူဇာတလုံးပေါ်သို့တက်ခဲ့ကြသည်အပေါ်ရောက်သည့်အခါအလုံးလဲများနှင့်မြဲများပေါ်မှဆင်းကာတောင်ပူဇာထိတ်တနေရာတွင်ဆုကြသည်အကြီးကဲသည်ပါဟွန်ထံလာ၍ကွင်းမြင့်စီသို့လက်ညှိုးထိုးပြသည်မြင်နေမဟုတ်လားဟုတ်ပြောသည်ခမည်းမြင်နေရတဲ့မြေတွေဟာကျုပ်တို့ပိုင်မြေတွေပဲအဲ့ဒီထဲကခမည်းကြိုက်တဲ့လောက်ယူပိုင်ခွင့်ပေးပါတယ်ပါဟုံဤမျက်လုံးဆုံးသည်တလက်လက်တောက်ပါလာသည်ဤမြေအလုံးမြေရိုင်းတွေချီဖြစ်၏အလွန်ညင်ညာပြန့်ပြူးသောမြေများဖြစ်၏မြေရောင်သည်ဘိန်းစိတ်ပမာနက်ပြောင်တည်းရှိကြသည်မြေနှိမ်ပိုင်းများ၌ပေါ့ရောက်နေကြသည်မြက်ပင်ကြီးများသည်လူရင်ကောင်းလောက်မြင့်မားကြသည်အကြီးကဲသည်သူမြေခွေးရေကောက်အုပ်ထုတ်ကိုချက်ခါမြေပြင်တနေရာ၌ချထားလိုက်ပြီးပါဟွန်အားလမ်းပြောသည်ဒါဟာတာထွက်အမှတ်သားပါပဲဒီနေရာကခမည်းဆထွက်ပါပြီးရင်ဒီနေရာကိုအရောက်ပြန်ခဲ့ပါခမည်းခြေချခဲ့သမျှမြေအလုံးဟာခမည်းပိုင်မြေဖြစ်ရပါစေမယ်ပါဟွန်သည်သူ့ငွေများကိုထုတ်ခါကောက်အုပ်ထုတ်ပေါ်တင်လိုက်သည်ထို့နောက်သူ့အပေါ်ဝက်ကုတ်အင်းကြီးတစ်ထပ်ကိုချက်လိုက်သည်သူကိုယ်တွင်လက်ပြန့်ကုန်နှင့်ရှက်အင်းကြီးသာကျန်ခဲ့သည်သူခပတ်ကိုဖြုတ်ခါဘိုက်အောင်နားသို့ရွှေ့၍တင်းတင်းကြပ်ကြပ်ပတ်လိုက်သည်ပေါမုံအိမ်ကိုသူကုတ်အင်းကြီးရှင်ပတ်အိတ်ထဲသို့ထိုးထည့်သည်ရေဘူးကိုသူခါတွင်ချိန်လိုက်သည်သူတပည့်ထံမှတူရင်းကိုလှမ်းယူပြီးခရီးဆထွက်ရန်တာဆိုသည်သူဘယ်ဘက်ကိုသွားလျင်ကောင်းမည်နည်းနေရာတိုင်းကတော့သူအားဖြားယောင်းသွေးဆောင်လျက်ရှိကြ၏ကိစ္စမရှိဘူးဟုတ်သူဆုံးဖြတ်သည်တက်လာနေတဲ့နေဘက်ကိုအရင်ဆုံးသွားမယ်သူသည်မျက်နှာကိုအရှိရက်သို့မူလိုက်သည်အပေါ်ဘက်သို့နေလုံးထွက်လာကိုခဏမျှစောင့်သည်မအချိန်ဖြုံးနေလို့မဖြစ်ဘူးဟုတ်တွေးသည်အခုလိုအေးနေတော့မှလမ်းလျှောက်ရတာပိုပြီးတက်တာတယ်နေအောင်ကြည့်ပြသည်ဝေါကုတ်ဆောက်ဝိုင်းအထက်သို့ဖြတ်ထွက်မလာကြသည်ပါဟွန်သည်သူရင်းကိုပခုံးဖြင့်ထမ်းကတောင်ပူဇာပေါ်မှဆင်း၍ကွင်းပြင်သို့လျှောက်သည်ပါဟွန်လျှောက်သွားနေသည်မှာနှေးလဲမနှေးမြန်လဲမမြန်ခက်မှန်မှန်အနေထားဖြစ်သည်ဂိုက်တထောင်ခန့်ခရီးပေါက်သည့်အခါတနေရာတွင်ရက်ပြီးသူရင်းဖြင့်တွင်တူသည်တွင်ပေါ်မှမြက်များအုပ်လိုက်သည်ထို့နောက်ခရီးဆက်သည်ယခုခါတွင်မူသူ့ခြေလမ်းများသည်ယခင်ကထက်ပို၍လျင်မြန်တွက်လက်လာသည်အတန်ကြာသည့်အခါသူသည်နောက်တစ်တွင်တူးပြန်သည်ပါဟွန်သည်နောက်သို့တစ်ချက်မျှော်ကြည့်သည်နေအောင်ဖြင့်တောင်ပူဇာကိုပြက်ပြက်ထင်ထင်မြင်နေရ၏တောင်ထိပ်၌ရက်နေကြသည့်လူများနှင့်လှဲပေများစီမှလက်လက်ထနေသည့်အယောင်များသူလျှောက်လာခဲ့သည့်ခီးသည်သုံးမှန်ခန့်တော့ရှိပြီဟုပါဟွန်ခန့်မှန်းသည်အပူချိန်သည်ပြင်းစပြူလာပြီသူသည်အတွင်းခံကုတ်အင်းကြီးကိုချက်ခါပခုံးတစ်ဖက်ပေါ်တင်လိုက်ပြီးဆက်လျှောက်သည်အပူချိန်သည်တိတိတသာတက်လာနေသည်သူသည်နေကိုမော့ကြည့်သည်နနက်စာစားဖို့အချိန်တန်ပြီထင်၏တရက်မှာနေရဲ့အတက်ကြပြောင်းလဲမှုဟာ၄ချိန်ရှိတယ်အခုဆိုရင်ပထမအတက်ပြီးသွားပြီအချိန်ကုန်တာတိတ်မြန်ပါလား ငါရှုပ်ဖက်တွေကိုချက်မှဖြစ်တော့မယ်စသဖြင့်သူ့ကိုယ်သူပြောသည်သူသည်တနေရာ၌ထိုင်ကဖနှံများကိုချွတ်၍သူ့ခပတ်၌ချိတ်လိုက်ပြီးခရီးဆက်သည်သူ့ခြေလမ်းများသည်ရခင်ကားထက်တိုး၍ပေါ်ပါတွက်လက်လာသည်မနောက်ထပ်သုံးပိုင်းတော့တွားရအောင်မယ်ဟုတ်သူတွေးသည်ပြီးရင်ဘယ်ဘက်ကို꿰မယ်ဒီနေရာကမြေတွေဟာအတော်ကိုလှတာပဲမြေရောစာကလည်းတိတ်ကောင်းမယ်လက်လွတ်ခံရမှာနှမျောစရာပါလားရှေ့ကိုတိုးသွားလေလေမြေကောင်းတွေပေါ်လေလေဖြစ်နေပြီ
都得阿清淡家面写都杀断的。头脑把文经过的前面来记的。当不上这个刚说没面了。现在的路面的文脸没能能阿萨克里面撇断的。哈我的白骨晓得阿多面断的。变来不阿清淡的。好把好对的。吹里个嘞阿龙就穿那边。行了来打了阿龙没。都得在看那面下卡蹲着蹲丢皮面手面碰来的。头脑也不够碰啊在往到来的。也到鼻子那边呢白白都贵的。都得没什么呢小短脸洗衣。那边面的面的特面拉家的。阿不行个嘞变拉巴鼻尖。把好的暖奶毛海沙丢拉鼻。都得那个毛起边的。毛得多巴不够啦。这个毛那边好追觅的。我看那儿哪有嘛片没。都得等你啊那天啊帮忙一年的挖鼻写一年的到底。都得嘞都得面包卷没来问。来来年一毛加大米个所以压的没好办啦。但看那边家人都得可以识别的。把他妈的宝宝断了说小奶奶的。阿三年一个中阿被他尖叫便宜。多多嘞加拿的卡阿不但看样龙的片一千岁变变了的。都得随口没笑。这大家刚才不但哪里都看看样嘛不好。好对个都够都阿被逼三小了的。都一般都小了给的嘛嘞可以一秒就小了给的。那的这北北古秋嘛吃着米后都追米的。头前家嘛搜索到年内满过面的。地面里过他个人嘛那苗子也得高呢。后八号追米边的。公小赛路阿龙高门面里吧啦。一多片八号的头年内满过叫片边的。头面面一的拍到小天卡人他这边丢的。头脑北北都贵的。头前年当不上退马路面过刚说没面了呗。我晓得了这个味了呗。好八号我对的。我那天对微微大路没撇到不。八号的里面说小烟那个没几遍的。那怕某个稍微呢可以多个看到小烟呗。我可说了第八班要卡嘛都没必要呗没晓得。妈咪哈阿库丹所也没你绕哦。得拍钱得拍钱骗那边。台面没等来到不妈这里边变小嘛骗到没。对围端也没搞到不。阿库所人嘞妈咪里都喵喵下你爸比。好对的。一头片八号的对着对个边个呀就的。头脑当不上谁都这里有地皮里面刷变小的。阿看够。八号的当不上谁都有地个天天慢慢小的。多多嘞可以个对不对阿库索林可开变满刷小你亚比撇的。多的阿布丹过来阿边坦看他亚的。盆那么巴多切了娘妈嘞阿帮阿下阿帮阿边娘片变你的。都切那巴的都看那个阿妈带来了。都拿件拉巴多嘞妈骗来。阿给予都上传开到你亚都你们跟变相罗巴个拿玉米亚。你的你都够命上山练你们好。阿库索林这片片呢阿那怕某个少玩西都你的特你身到那边。都快呗好八号追的。马路长马大呗。马对脑家大爷把路留下来。都得当不上西都来讲你西都来讲妙计的。都得班台呢娘说阿兰威列边西的。你看着阿那怕某个少玩呢铁路泥巴骗你呗。八号的没什么拿塞小的。蓝小鸭的嘛没累着。多多嘞阿哥听啊年年的面面小的。多多嘞都要要命的呀呢阿威金马边是你的。都得阿头也别的。都够人家修盆呢洗不呢各奥头面个乱撇的。都阿彪那样的就应该的抢他的。
Mabalu loya ba mle. Ho, tu dwe mi bian di. Ma lo da miya dwa bi. Ma si zin tu ku lo pya ya ro me. Ni mu ngin pya yang po. Ma lwe lo bu te ma ye. Tu jiao se jiao, tu di. Atang go be, ma shiu na yao pya dwa ya yi. Tu di, jian shi de miya kong a go, nye to ka bi di. Chwe miya pien, ne ni do, sha enji ne bao mi di, tu go re, gan ne cha di. Tu bisa di, chao tui liye, shi yi. Tu jimba di, ba bai siya da u yi, paabu tu ku tupwe, bengji pangji pika, bian tan zwa, lo sha liye shi di. Tu na long di, tu de chang pien, tu yai chen, kan ne ya di ne shi di. Tu chirao miya di, tu go ban pia si miya ma ho do de lo, pia ne bi. Ben ban long aji di pien, a ta tra twa li mi hu, tu go tu, tian ne mi di. Tu jiao se di, ba hong a, chao gai ta ne bi pia di. ပေးရမည်ကိုကြောက်တော်လဲသူသည်အပြေးမရရဲ့တခြားလုံးပြေးနေပြီအခုမှရှက်လိုက်ရင်ငါတို့ကအယူမိုက်တယောက်လိုခေါ်ကြတော့မယ်ဟုတ်သူတွေးနေမိသည်ဤတို့ဖြင့်သူသည်ပြေးမြဲတိုင်းဆက်ပြေးသည်တောင်ပူစာဘက်သို့နေလာသည့်အခါဘက်ကများဤအော်ဟစ်အားပေးသည်များကိုသူကြားရသည်သူတို့အော်သည်များကြောင့်သူနှလုံးသားသည်ပိုရွေ့ပူလောင်လာသည့်နှင့်ခံစားရသည် သူသည်ကြံရှိနေသည်များခေါင်းအားကိုစိုက်ထုတ်ကာဆက်ပြေးသည်နေသည်အနောက်ဘက်မိုးကုတ်ဆော်ဝိုင်းနှင့်တီလူနေပါဖြစ်နေပြီမြို့များဖုံးအုပ်ထားသည့်နေမင်းသည်ပိုရွေ့ကြီးလာသလားထင်ရ၏နေသည်သွေးပမာနေရဲလျက်ရှိ၏ကဲအခုနေဝင်တော့မည်နေသည်နေစင်းသွားနေပြီသူသည်လည်းပန်းထန်ကိုရောက်ဖို့နေလာပြီပါဟုန်သည် တံပူစာထိတ်မှလက်ဝေးရမ်းပြနေကြသောလူများကိုမြင်နေရ၏။မြေပြင်ထက်မှမြေခွေးရေကောက်ထုံနှင့်ရင်းပေါ်မှငွေများကိုပင်မြင်နေရသည်။ဘတ်ကာအကြီးကဲသည့်မြေကြီးပေါ်တွင်ထိုင်လျက်ရှိ၏။ပါဟုန်သည်သူ့အိမ်မက်ကိုတရိယာမိသည်။ညီရီကတော့အများကြီးပဲ။ဟုတ်သူကြွေးသည်။ဒါပေမဲ့ဖျားသခင်ကငါ့ကိုအဲ့ဒီမြေတွေပေါ်မှနေခွင့်မှပြုပါမလား။ငါအသက်ဆုံးရတော့မယ်။ ငါပြန်ရောက်ရမယ့်နေရာကိုမရောက်မှာမဟုတ်တော့ဘူး။ပါဟုန်သည်နေကိုလှမ်းကြည့်သည်။နေသည်တဝက်ပြောင်နေပြီ။သူသည်ကြံရှိသမျှခေါင်းအားကိုဆုကဆက်ပြေးသည်။ဒုက္ခသည်ကုန်းနေပြီ။သူချရောင်များသည်သူ့အားလဲချမသွားအောင်ခက်ခဲပင်ပန်းစွာထိမ့်သိမ်းထားနေရပြီ။သူတံပူစာခြေရင်သို့ဆက်ရောက်သွားသည့်အခါ နေဝင်သွားပြီကိုမြင်ရ၏သူသည်တခေါမြအော်လိုက်မိသည်ငါလှုပ်ထားသမျှအားလုံးဆုံးရှုံးရပြီဟုတ်တွေ့သည်သူသည်စိတ်အားပြက်ခါရောက်သည့်နေရာ၌ရက်လိုက်ရန်စိတ်ကူးသည်တိုးတော်လဲဘတ်ကမြား၏အော်ဟစ်သမျှသည်ပေါ်လာနေစေတံပူစာအောက်ခြေမှကြည့်လျင်နေဝင်သွားပြီဟုထင်ရတော်လဲတောင်ထိတ်မှလူများကတော့နေကိုမြင်နေရစေဖြစ်လိမ့်မည်ဟု သူသည်အတက်ကိုတစ်ချက်မြအာရပါရရှူလိုက်ပြီးတောင်ထိပ်သို့ပြေးတက်သည်တောင်ထိပ်ပေါ်တွင်နေရောင်သည်ရှိနေစေသူတောင်ထိပ်သို့ရောက်သွားသည့်အခါကောက်အုပ်ထုပ်ကိုမြင်ရသည်ကောက်အုပ်ထုပ်ရှိတွင်ဘတ်ကအကြီးအကဲထိုင်နေသည်သူသည်အာရပါရရေမောလျက်ရှိ၏ပါဟုန်သည်သူ့အိမ်မက်ကိုထပ်၍တရေရပြန်သည်သူသည် တခေါမြအော်လိုက်မိသူချေနှစ်ဖက်သည်ခွေကြကရှေ့သို့မှောက်လျက်လဲကျသွားသည်သူ့လက်များသည်ကောက်အုပ်ထုပ်ကိုကင်မိသည်အာဒီလူဟာတော်တော်ကိုတော်တဲ့လူပဲဟုအကြီးကဲကရေရွတ်သည်သူမြေရီအများကြီးရပါပြီပါဟုန်ဤတပည့်သည်ပြေးလာပြီးသူ့ဆရာအားပွေ့ထူသည်တွင်သူ့ဆရာပါးစပ်မှထွက်ကြလာသည့်တွေးများကို ပါဟုန်သည်အသက်ကင်းမဲ့နေပြီ။ဘေးမှရက်ကြည့်နေသည့်ဘတ်ကာများသည်ပါဟုန်အားတနာသောဆေးဖြင့်ဆုတ်တက်တက်ဖြစ်နေကြသည်။ပါဟုန်၏တပည့်သည်သူယွင်းကိုကောက်ယူကာပါဟုန်အားမြုပ်ရန်တွင်တွင်တူသည်။တူပြီးသည့်အခါပါဟုန်၏အလောင်းကိုထိုတွင်းထဲချရွေးမြေမြုပ်သည်။ပါဟုန်အတွက်အမှန်တကယ်လိုအပ်သောမြေသည်သူ့ဦးခေါင်းမှခြေပေါ်အထိ၆ပေမြသာဖြစ်လေသည်။
lu di yao, mi ba lao miya miya lu da le. Mao tong du. Yi ba bi, na se bi ge jia re a lo, jiu tu ma re.